တနင်္ဂနွေနေ့ပြည်ချင်းရှင်မရှိကိုကရင်မျိုးသားအစည်းအရုံး KNU ကတရားဝင်တဘောတာထုတ်ပြန်တင်တယ်လို့မကြာသေးခင်ကကိုတူလေးတက်မတော်တီထောင်သူဘိုချုပ်စောနေတာပုံများကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုစောပွေးကစူးစီးတင်ဆက်ထားပါတယ် National Sport NST ကထုတ်လွှင့်ခဲ့တဲ့ဘိုချုပ်နယ်တာပုံများပြောတဲ့ကော်တူလေးတက်မလို့ရုပ်တံထုတ်လွှင့်ချက်ထဲမှာဩဂုတ်လ၁၆ရက်နေ့ကပြောဆိုလိုက်တာဖြစ်ပါတယ်။အဲဒီပြည်သွားတာဘာလို့ပြောလဲအဲ့ဒါမမရွှင်ပြည်သွားမရွှင်တော့တရားဝင်ကိုစာပေနဲ့ထောက်ရမှာပေါ့စာနဲ့ပေးနေအခုကတရားဝင်မှထုတ်ပြန်ခြင်းရင်ဘာမှတစ်ခုမှမရှိတဲ့အတွက်ကြောင့်လူတို့လိန်စားတာပဲလူတို့လိန်တာပဲ အဲ့ဒါဒီလိုပဲသဘောထားနေပြီ။ဘာဖြစ်လဲသူတို့ဟိုသူတို့ပြောတာတွေမျိုးတော့တယ်။ဒါတမမှန်ဆိုရင်တော့ဟိုတရားဝင်ထောက်ပြခြင်းညာချက်လို့ပေါ့။လို့ပြီးတော့ဟိုအဲ့ဒါအမှဟိုရှင်းမှာပေါ့။လူတို့အမြင်အခုကတော့လောက်တာတွေမျိုးပြောတာတွေမျိုးဆိုလူတို့ကတော့အဲ့ဒါတော့မရှင်းဘူးပေါ့။လူတို့ပေါ့။ ဘိုချိုစောနေတာဘုံများဟာအရင်ကကရင်မျိုးသားကာကွယ်ရေးအဖွဲ့ KNU ရဲ့စစ်ဦးစီးချုပ်ဖြစ်ပြီးလက်ရှိမှာတော့ကော်တူးလေးတက်မတော်ကော်တူးလေးအာမီကိုဦးဆောင်တည်ထောင်တဲ့ကရင်တော်လှန်ရေးခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်။ NCA ပြည့်ပြည့်သွားပြီလို့ပြောဆိုနေပေမဲ့တစ်ဖက်မှာတော့ KNU ဘိုကခေါင်းဆောင်တချို့ဟာစစ်ကောင်စီတက်ကို NCA လမ်းကြောင်းကစစ်ဆက်သွယ်ပြောဆိုတာတွေရှိနေသေးတယ်လို့လည်း
NCA အယူဆတာရှိသေးတယ်ဒါပေမဲ့သူတို့ပြောတော့ NCA ပြန်ပြန်နေပြီပြန်ရင်ဘယ်လဲကျန်သူ့ကိုဟို under table ပေါ့နော်သူ့စပွဲအောက်မှာသူတို့ဆက်သွင်းနေတာလည်းရှိတယ်အဲ့ဒါလည်းမဟုတ်ဘူးဒါအပြင် NCA အပြည့်အဖွဲ့စီတို့ရဲ့ငြိမ်းချမ်းလုပ်ငန်းစဉ်ဦးဆောင်ကော်မတီ PPSD အနေနဲ့လည်း NCA ရဲ့အနှစ်သာရတွေကိုဆက်လက်ကင်ဆွဲပြီးချမှတ်ထားတဲ့နိုင်ငံရေးရည်မှန်းချက်9ရပ်ကိုအခြေခံပြီးလက်ရှိနိုင်ငံရေးအကျပ်တဲတွေကိုနိုင်ငံရေးနည်းလမ်းတွေနဲ့ဆွေးနွေးဖြေရှာသွားကြမယ်လို့အပြည့်ရဲ့အဖွဲ့တွေကပြောဆိုထားကြပါတယ်။အပြည့်ရဲ့အဖွဲ့တွေညီနိုင်ဆွေးနွေးမှုတွေလုပ်နေတဲ့စစ်တဲ့အာဏာသိမ်းပြီးနောက်အခြေအနေတွေနဲ့ပတ်သက်ပြီးဗိုလ်ချုပ်စွန်းနန္ဒဘုံမြတ်ကအခုလိုဆက်ပြောပါတယ်။ဟုတ်အခြေအနေပေါ်မှာတိုင်းရင်းသားတောင်းတနေအားလုံးပေါ့ကျွန်တော်ပြောရင်းနဲ့အခုအချိန်ကလာမှာတော့ရန်သူခေါ်လို့ရှိရင်တော့မသွားတော့နဲ့ပေါ့အပြက်ပြက်သက်သက်ချိန်မုံရမယ်သူအခုတချို့လာမြလာမယ်ခဏနေဦးလာမယ်ဘာဖြစ်လဲခဏမကြခင်လာမယ်ဘာဖြစ်လဲသူတို့အခုကသူတို့အချိန်နဲ့တော်တော်ဆိုးတဲ့အချိန်နဲ့ဖြစ်နေတယ်ပြီးတော့တတ်တယ်လဲဟိုသူတို့တတ်တယ်လဲစိတ်တက်လဲမရှိတော့ဘူးမြင်မှန်းလဲခေါ်လာတယ်တတ်တယ်မှာစိတ်တိုက်ပေါ့အခုချိန်ကတော့သူတို့ခေါ်လို့ရှိရင်တော့မသွားသေးနဲ့ပေါ့ဖေဖော်ဝါရီလ၁ရက်နေ့မှာစစ်တပ်ကအာဏာသိမ်းပြီးနောက်အာဏာသိမ်းမှုကိုစန့်ကျင်တဲ့လက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့စစ်တပ်တို့ကြားနေရာဒေသတော်တော်များများမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာခဲ့ကြပါတယ်ပြည်နယ်တွေမှာဆိုရင် NCA အပြည့်အစုံကြောင့်လက်မှတ်မရေးထိုးထားတဲ့အတိုင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့ကြားတိုက်ပွဲတွေဖြစ်ပွားနေတယ်လို့NCA စာချုပ်လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့ပါတိုက်ပွဲတွေဖြစ်ပွားနေတာပါဒီလိုတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပြီးနောက် NCA လက်မှတ်ရေးထိုးထားတဲ့ကရင်မျိုးသားစီယုတ် KNU ဘူကပြောရေးဆိုခွင့်ရှိသူတွေနဲ့တာဝန်ရှိသူတွေကအာဏာသိမ်းထားတဲ့စစ်ကောင်ဆောင်တွေနဲ့လက်တွဲမှာမဟုတ်ကြောင်းနဲ့ NCA စာချုပ်ကလည်းပြက်ပြဲသွားပြီလို့ထုတ်ဖော်ပြောဆိုလာခဲ့ကြတာပါ